မင်္ဂလာပါခုသင်ခန်းစာတော့ကျွန်တော်တို့ iPhone ကို3U2သုံးပြီးတော့ဖောင်ဝဲတင်တဲ့အနေကိုပြောပြပေးသွားမှာဖြစ်ပါတယ်3U2ကိုသုံးဖို့အတွက်ကျွန်တော်တို့ပထမဆုံး ဒါမှမယ်ဒေါင်းလုဒ်ဆိုပြီးတော့နှိပ်ပါကျွန်တော်တို့ဒေါင်းပြီးသားရှိရတဲ့အတွက်ဒေါင်းလုပ်ပါဦးဒေါင်းပြီးသွားရင်3U2ကိုအင်စတောလုပ်လိုက်ပါအင်စတောလုပ်ပြီးသွားလို့ရှင် 通話包啊已經閉吧沒閉閉到路線通話紅機哦批他比哦USB機哦拖吧沒就我試下吧iTunes的方位點的路沒有吧沒紅克錄哦批比哦USB機哦拖來吧沒iTunes說比哦揪勒呢拖呢本沒本沒先批他比哦他吧他吧沒一路包來一路來路呀吧沒 ပြီးတော့အရင်ဒီမှာကျွန်တော်အပေါ်ဆုံးမှာအိုင်ဒီဗိုက်ဆိုပြီးရရှိပါတယ်အိုင်ဒီဗိုက်ဆိုရဲမှာအခုကျွန်တော်တက်ထားတဲ့ဖုန်းကဒီမှာပါဒါကျွန်တော်ဆက်ပြမယ်ဖုန်းမှာအိုင်ဖုန်း5ဆိုပြီးတော့ဒီမှာပြနေပါတယ်အခုနောက်ဖုန်းဝဲဒီမှာဖြစ်တဲ့အတွက်ဒီမှာ ဒေါင်းမီတာရှိရဆိုလို့ရှိရင်ဒီမှာ ဒါဆိုလို့ရှင်အင်ပို့တက်ဆိုပြီးတော့ဒါတွင်းပြီးသွားပါပြီအဲ့ဆိုရင်ဒီမှာဖလက်ဆိုပြီးတော့နှိပ်ပေးလိုက်ပါဒီမှာသူကကန်ဆယ်နဲ့ဖလက်ဆိုပြီးရွေးလာပါတယ်ကျွန်တော်အရင်ဆုံးဒေတာတွေကိုဖုန်းထဲကဒေတာတွေကိုမပြတ်ချုံဆိုရင်အရင်ဆုံးဘက်ကလုံထားပါဘက်ကလုံထားတာအထက်ကဒေတာတွေကိုမပြတ်တော့ဘူးပေါ့ကျွန်တော်ဘက်ကလုံကြီးကလည်းတင်ပေးထားပါတယ်အဲ့ဒီနောက်သင်ခန်းစာမှာကြည့်လိုက်
တရားလေးကိုတရားပြည့်ရတဲ့အထိဆောင်ပေးရပါမယ်ဒီကတော့3 u 2နဲ့တင်တယ်နီးပါအိုင်ကျုံးနဲ့တင်တယ်နီးတင်လည်းရပါတယ်ဒီ3 u 2နဲ့တင်လည်းရပါတယ ဒီဟာတရားပြည့်သွားပြီဆိုရင်ဒါဖန်ဝင်တင်တာပြီးသွားပါပြီဖန်ဝင်တင်ပြီးသွားရင်ကျွန်တော်တို့ဘက်ကပ်လုပ်ထားတဲ့ data တွေကိုပြန်ပြီးတော့ restore လုပ်ပါမယ်ဒီလိုမျိုးပြသွားပြီဆိုရင်ဒါဖန်ဝင်တင်တာပြီးသွားပါပြီနောက်သင်ခန်းစာမှာဘယ်လို restore ပြန်လုပ်အောင်လဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်